Ê, đã phải con mày. ကြည့်တတ်တယ်တဲ့ဟမ်မင်းရှက်သွားပြီဒီအခန်းကိုဖြတ်အဲ့ဒီအခန်းကိုဖြတ်မိပြက်သွားတယ်ဆိုတော့လျှက်စစ်စွမ်းအင်ဝင်ကြီးဌာနတစ်ခုလုံးကိုသိခါကြအောင်လုပ်နေတာဟမ်ဘုံဘုံမလေးကျွန်တော်တို့အပြင်းမလေးဒီလိုပဲမိခဏခဏပြက်နေတာပဲဗျာဒါလေးတော့ခွင့်ပြုလိုက်ပါ ဟုတ်ကဲ့ခမရထမယောကွဲကြလို့လားဟမ်စွမ်းအင်ဝင်ကြီးကိုယ်တိုင်ကမီဒီယာတွေကိုအတိအလင်းပြောထားတာဗမာပြည်မှာလျှက်စစ်မိခံဝတ်တွေပိုးနေလို့နိုင်ငံသားတောင်ရောက်စားထားရတယ်အဲ့လိုပြောပြီးမှဒီကမီးပြက်တယ်ဆိုတော့ဒါနိုင်ငံတော်ကိုသိခါကြအောင်လုပ်တာအကြီးညိုပြက်အောင်လုပ်တာဟာဒီကပိတ်တော်ပိတ်တဲ့လေကွာ